အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီတကမျှဝေပေးသွားမယ့်အကြောင်းအရာကြတော့ကျွန်တော်တို့ဒီ Excel Microsoft Office Excel မှာကျွန်တော်တို့ mathematical operator ဒါမှမဟုတ်ကျွန်တော် formula တွေပေါ့နော်အဲ့ဒီအကြောင်းအရာတွေကိုကျွန်တော်တို့ကဒီသူ့ရဲ့ကွာခြားပုံလေးတွေနဲ့ပတ်သက်ပြီးကျွန်တော်မျှဝေပေးသွားမှာဖြစ်ပါတယ်။ဒီရဆိုကျွန်တော်ဒီဗီဒီယိုလေးမစခင်လေးမှာကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာ။ကျွန်တော်ဒီနိုင်ဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးရချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ။ ကြည့်ရဆိုကျွန်တော်ဒီဗီဒီယိုလေးစလိုက်အောင်ပါနော်။ Okay အဲ့တော့ကျွန်တော်တို့ကဒီနေရာမှာဒီ mathematical operator လို့ခေါ်တဲ့ကျွန်တော်တို့ကိုယ်တိုင်ဖန်တီးတဲ့ formula မျိုးပေါ့နော်အဲ့ဒီ formula တွေကိုမှကျွန်တော်တို့ကဒီရေးပုံရေးဆက်နည်းနဲ့ပတ်သက်ပြီးကျွန်တော်တို့တစ်ခုနဲ့တစ်ခုမတူညီတဲ့အကြောင်းအရာလေးတွေကိုကျွန်တော်ဘုဒ္ဓတာပြမျှဝေပေးမှာပါအဲ့တော့ကျွန်တော်တို့ကဒီပုံမှန်အဖြစ်ဒီနေရာမှာ formula က2မျိုးရှိတယ်သူဘယ်လိုခေါ်မလဲသူ့ထဲမှာကျွန်တော်တို့တိစောက်ပြီးသား formula ရှိသလိုကျွန်တော်အခုလက်ရှိရေးတဲ့ဟာကိုကျတော့ကိုယ်တိုင်ဖန်တီးတဲ့ဒါ formula လို့ခေါ်တယ်ပေါ့နော်သူ့ထဲမှာကျွန်တော်တို့ကmethod တစ်ခုအနေနဲ့သတ်မှတ်တာပေါ့နော်ဥပမာကျွန်တော်ကဒီနေရာမှာ9နဲ့6နဲ့ပေါင်းမယ်ဆိုလို့ရင်9နဲ့6နဲ့ပေါင်းပြီး17ဖြစ်တယ်ပေါ့နော်တကယ်လို့ကျွန်တော်က6နဲ့4နဲ့မြောက်တယ်ဆိုရင်24ဆိုဒီလိုမျိုးထွက်လာတာကိုကိုယ်တိုင်ကျွန်တော်တို့ကရေးပြီးတော့လောက်တာမျိုးဖြစ်ပါတယ်အဲ့လိုမျိုးပဲねကျွန်တော်ကဒီနေရာမှာ auto sum ကိုသုံးလိုက်မယ်ပေါ့နော်auto sum ကိုသုံးလိုက်မယ်ဆိုရင်တော့ကျွန်တော်တို့ခုလိုပုံစံမျိုးကြားတယ်ဆိုရင်တော့ဒါကကျတော့ကျွန်တော်တို့က pin formula လို့ခေါ်တယ်သူထဲမှာကျွန်တော်တို့က Excel ထဲမှာတိစောက်ထားပြီးသား formula မျိုးလို့ခေါ်တာဖြစ်ပါတယ်အခုကျွန်တော်အသုံးပြုမှာကြတော့အဲ့ဒီလိုမျိုးမဟုတ်ဘဲနဲ့သူတိစောက်ထားတာမျိုးမဟုတ်ဘဲနဲ့ကိုပေါ့ကိုလိုချင်သလိုပြန်ပြီးတော့ဖန်တီးတာမျိုးဖြစ်ပါတယ်เนาะအဲ့တော့ကျွန်တော် SK ခေါ်လိုက်နောက်တစ်ခုကကြတော့အခုဒီမှာကြတော့ကျွန်တော်တို့ကဘယ်လိုတွက်ပုံတွက်နည်းလေးကိုဒီနှစ်ခုရဲ့ကျွန်တော်တို့ကွာခြားပုံလေးကိုကျွန်တော်ပြပေးမှာဖြစ်ပါအဲ့တော့ဒီမှာပထမဆုံးကျွန်တော်တို့ကစပြီးပြပေးမယ်အကြောင်းအရာကြတော့ကျွန်တော်ကဒီနေရာမှာဆိုရင်9နဲ့6နဲ့ကိုပေါင်းလိုက်မယ်ပြီးတဲ့ခါကျရင်ကျွန်တော်က4နဲ့မြောက်မှာဖြစ်ပါအဲ့ဒီခါကျတော့ကျွန်တော်ဒီနေရာမှာတစ်ချက်လောက်ကြည့်ကြည့်ရအောင်เนาะအဲ့တော့ကျွန်တော်က equation ရေးမယ်နောက် formula ရေးမယ်ဆိုရင်တော့ကျွန်တော်က equation စပြီးတော့ထည့်ပေးရတာပေါ့ဗျာနော်။ဒါလို့ကျွန်တော်က auto sum ဆိုရင်တော့တန်းနှိပ်လိုက်တော့သူပါတော့တခါတည်း equal နဲ့တန်းကြတယ်မဟုတ်ဘူးဆိုရင်လည်းတချို့ formula တွေကိုကိုယ်တိုင်ပြန်ရိုက်မယ်ဆိုရင်လည်းကျွန်တော်က equation ရပြီးတော့စပေးရမှာဖြစ်ပါတယ်။ Okay အဲ့ဒါကြတော့ဒါဒီ Excel အခြေခံစပြီးတည်ထားပြီးသားလူတွေဆိုတော့ဒါသိတယ်ပေါ့နော်။တကယ်လို့ခုမှစပြီးလေ့လာမယ်ဆိုရင်တော့ကျွန်တော်တို့က Excel ကိုဒီ formula တစ်ခုခုကိုစပြီးထည့်တော့မယ်ဆိုရင် equation ကိုအရင်ဆုံးထည့်ပါပြီးပြီဆိုရင်ကျွန်တော်ကဒီနေရာမှာ9နဲ့ကျွန်တော်တို့ကဘယ်လောက်နဲ့ပေါင်းမလဲဆိုရင်6နဲ့ပေါင်းမယ်ပေါ့နော် B4 နဲ့ကျွန်တော်တို့က C4 ကိုပေါင်းလိုက်မယ်ပေါင်းပြီးတဲ့အခါကျရင်အဲ့ဒီနှစ်ခုကိုကျွန်တော်တို့ကပြန်ပြီးတော့အမြောက်ဘယ်လောက်နဲ့မြောက်မလဲဆိုကျွန်တော်တို့က4နဲ့မြောက်မှာဖြစ်ပါတယ်အဲ့ဒီခါကျတော့ကျွန်တော်တို့အခုလိုပုံစံမျိုးနဲ့ရေးပြီးသွားရင်ကျွန်တော်တို့အတားခောက်လိုက်အတားခောက်လိုက်တဲ့အခါကျရင်အဖြေကကျွန်တော်တို့29ဆိုပြီးတော့လာကြအဲ့ဒီခါကျရင်ကျွန်တော်တို့ကဒါအဖြေကကျွန်တော်တို့လိုချင်တဲ့အဖြေဒါမထွက်လာတော့ဘူးပေါ့နော်ဘာဖြစ်လို့ကျွန်တော်တို့အဖြေလိုချင်တဲ့အဖြေမထွက်လဲဆိုလို့ရှိရင်သူ့ရဲ့ပုံစံကိုကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်ရအောင်နော်ဒီနေရာမှာ29ဖြစ်သွားတဲ့အကြောင်းရင်းအကြတော့အဲ့တော့သူကကျွန်တော်တို့ကဒီလိုမျိုးတစ်ခါတည်းတန်းပြီးတော့ရေးလိုက်တဲ့အခါမှာသူကနောက်ကဟာကိုရင်သွင်းသွားပြီးတော့ပေါင်းနေလို့အပြောက်လှုပ်လိုက်လှုပ်ဆောင်ချက်ကိုရင်လှုပ်လိုက်တာဖြစ်ပါတယ်ခုမှကျွန်တော်ကဒီနေရာမှာခုန29ဖြစ်တဲ့အကြောင်းက6နဲ့4နဲ့ကိုသူကအရင်သွားမြောက်တာဖြစ်ပါတယ် C4 နဲ့ D4 ကိုသွားမြောက်လိုက်တဲ့အခါမှာ24ဆိုတဲ့ပြေထွက်လာပြီးတော့မှဒီဘက်ကကျွန်တော်တို့9နဲ့တော့ပေါင်းလိုက်တဲ့အတွက်ကြောင့်မလို့အခုလိုကျွန်တော်တို့29ဆိုတဲ့အဖြေကထွက်လာတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့လိုချင်တဲ့အဖြေဒါမထွက်လာဘူးပေါ့နော်ကျွန်တော်တို့ကဒီမှာ9နဲ့6နဲ့ပေါင်းပြီးမှ4နဲ့ကိုမြောက်စေချင်တာဖြစ်ပါတယ်အဲ့လိုဆိုရင်ကျွန်တော်တို့ကအဖြေမှန်ထွက်လာအောင်ဘယ်လိုမြောက်လို့ရလဲဆိုတော့တရားမှကျွန်တော်တို့တစ်ချက်လောက်ကြည့်ကြည့်ရအောင်နော်အဲ့တော့သူ့ကိုကျွန်တော်တို့လိုချင်တဲ့အဖြေထွက်ဖို့ဆိုရင် equation ရေးပါပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာခွင့်စာစားလိုက်နော်ခွင့်စာစားပြီးတဲ့အခါကျရင်ကျွန်တော်ဒီနေရာမှာ9နဲ့ကျွန်တော်တို့ကအပေါင်း6နဲ့ပေါင်းမယ်ပေါ့နော်9နဲ့6နဲ့ကိုပေါင်းမယ်ဒါဆိုရင်ကျွန်တော်တို့ကဒီနှစ်ခုရဲ့လုံးဆောင်ချက်ပေါ့သူရဲ့ဒီလုံးဆောင်ချက်ဒီ function ကိုကျွန်တော်တို့ကဒီနေရာမှာအချိန်ဆုံးသက်ပေးရမယ်အဲ့ဒီကကျမှကျွန်တော်တို့ကခွင့်ပြန်ပေးလိုက်ဒါဆိုရင်ကျွန်တော်တို့ကဒီကျွန်တော်တို့လိုချင်တဲ့အတိုင်းပဲ9နဲ့6နဲ့ကိုသူအရင်ပေါင်းပြီးမှဖြစ်ပါတယ်ပြီးတော့မှကျွန်တော်တို့မြောက်ချင်တဲ့ဘက်ကိုနောက်မှသွားပြီးတော့ကျွန်တော်တို့အမြောက်ပြီးရင်ကျွန်တော်ဒီဘက်ကနံပါတ်4နဲ့ပေါ့နော်ကျွန်တော်ဒီ7နဲ့သွားပြီးတော့မြောက်မှာဖြစ်ပါတယ်ပြီးကျွန်တော်တို့အတားခေါက်လိုက်ဒါဆိုရင်တော့ကျွန်တော်တို့ကဒီမှာ44ဆိုပြီးကျွန်တော်တို့လိုချင်တဲ့အဖြေချလာမှာဖြစ်ပါတယ်အဲဒါဆိုကျွန်တော်ကဒီမှာ9နဲ့6နဲ့ပေါင်းလိုက်လို့ရှိရင်17နဲ့4နဲ့မြောက်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ကအခုလိုမျိုး44ပေါ့နော်ဒီ7နဲ့တော့ပြောင်းလိုက်မှာ44ဆိုဖြည့်ထွက်လာမှာဖြစ်ပါတယ်အဲဒါကြတော့ကျွန်တော်တို့ကကိုပေါ့ဖန်တီးပြီးတော့လိုချင်တဲ့ပုံစံမျိုးကိုဖန်တီးတဲ့နည်းဖြစ်ပါတယ်ဒါလေးတွေကကျွန်တော်တို့သတိထားဖို့ကောင်းတယ်ပေါ့နော်တကယ်လို့ကျွန်တော်တို့ကအဲ့လိုမဟုတ်ဘဲနဲ့ဒါခုနကကိုယ်လိုပုံစံမျိုးလုပ်လိုက်မယ်ဆိုရင်တော့ကျွန်တော်တို့လိုချင်တဲ့အဖြေရလာမှာမဟုတ်ပေါ့နော်အဖြေလွဲတဲ့အကြောင်းရင်းလေးတွေကိုဘုဒ္ဓရာဖြစ်နေမျှဝေပေးသွားတာဖြစ်ပါတယ်โอเคရဆိုရင်အားလုံးပဲသင်ပြကြလိမ့်မယ်လို့ထင်ပါတယ်ခင်ဗျာဒီဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အထူးပဲကျေးဇူးတင်ရှိပါတယ်ကျွန်တော် YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်လည်း subscribe လုပ်ထားပေးဖို့တောင်းဆိုပါတယ်ကျွန်တော်ဒီနေ့ဗီဒီယိုတစ်တွေကိုကြည့်ချင်တယ်ဆိုရင်တော့ဘေးကချက်ပေးခေါင်းလောင်းလေးကိုလည်းနှိပ်ပေးသွားကြပါဦးခင်ဗျာ
ကျွန်တော်ရဲ့ BC ကွန်ပျူတာ online training မှာသင်တန်းများတက်ရောက်လိုပါကဖုန်းနံပါတ်39ကို88392121ကိုဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ကြလို့ Viber မိတစင်လည်းဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်ခင်ဗျာ Facebook page Messenger ဆက်သွယ်လို့တဲ့ဆိုရင်တော့ BC ကွန်ပျူတာ online training ဆိုတဲ့ BM တစင်ဆက်သွယ်ဆောင်ရွက်မေးမြန်းနိုင်ပါတယ်အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေ့ကြပါစေခင်ဗျာ Collect bye bye